ကရင်နီနဲ့ရှမ်းပြည်နယ်နယ်ဆက်ဖဲခုံမြို့နယ်လက်ဟဲကြီးရွာအနီးလွယ်မကူတောင်ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုဖဲခုံ PDF တပ်ရင်းနှစ်နဲ့ KNDF တပ်ရင်းသုံးတို့ကပူးပေါင်းတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်က၉ယောက်ကြဆုံသွားတယ်လို့ဖဲခုံ PDF အဖွဲ့ကထုတ်ပြန်ထားပါတယ်ဇူလိုင်လ21ရက်နေ့ညနေ 3:00 ကျော်အချိန်လောက်မှာတွားရောက်တိုက်ခတ်ခဲ့တာဖြစ်ပြီးနှစ်ဖက်ကြားတနအိကျော်ကြားတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဖေခုံ BDF ကဆိုပါတယ်။အဲ့ဒီတိုက်ပွဲထဲစစ်ကောင်စီတပ်ဖက်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ကူပေးခဲ့တာကြောင့်ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်က၉ယောက်ကြာဆုံးခဲ့ပေမဲ့ကာကွယ်ရေးပူးပေါင်းအဖွဲ့ဘက်ကထိခိုက်ကြဆုံးမှုမရှိဘူးလို့သိရပါဗျ။တိုက်ပွဲဖြစ်ပွားတဲ့နေရာအနည်းရှိနာဟီကျေးရွာနဲ့ဘန့်ခူကျေးရွာကဗီတူတွေကတော့လက်နက်ကြီးကြီးကြားရောက်ပောက်ကွဲတာကြောင့်စစ်ဘေးလွတ်မဲ့နေရာတွေကိုထွက်ပြေးသိမ်းရှောင်နေကြရပါဗျ။